ဝက်လက် PDF ရဲ့ drone mission မှာဒုဗိုလ်မှူးတယောက်အပါအဝင်၄ယောက်သေဆုံးခဲ့တာကြောင့်စစ်ကောင်စီကဝက်လက်မြို့ကို lockdown ချလိုက်ပါတယ်။ချင်းပြည်နယ်မှာလည်းတိုက်ပွဲတွေဆက်တိုက်ဖြစ်ပွားနေပြီးချင်းစကိုင်းမကွေးကစစ်ပေးသင့်ပြည်သူတွေထွက်ပေါက်ရမယ့်နေလန်းကိုပြင်ဆင်နေတယ်လို့ချင်းမျိုးသားတပ်ဦးတာဝန်ရှိသူကပြောပါတယ်။ဒီသတင်းကိုသုတချမ်းသာပေးပို့ထားပါတယ်ရှင်။စကိုင်းတိုင်းရွှေဘိုခရိုင်ဝက်လက်မြို့မှာရဲစခန်းကိုဇွန်လ28ရက်နေ့မနက်ပိုင်းမှာ PDF ပူပေါင်းအဖွဲ့တွေကဒရုန်းနဲ့ဘုံးသီးအလုံး20ကျော်ကျဲချတိုက်ခိုက်ခဲ့တာကြောင့်စစ်ကောင်စီဒုဗိုလ်မှူးတယောက်အပါအဝင်4ယောက်သေဆုံးခဲ့တယ်လို့ကြောက်ဆက်ခရိုင်တပ်ရင်းတပ်နဂနီတပ်ရင်းတာဝန်ရှိသူကပြောပါတယ်ဇွန်လ29ရက်နေ့မနက်ပိုင်းမှာတော့စစ်ကောင်စီကဝက်လက်မြို့ကိုအပြင်မထွက်ရအမိန့်လော့ခ်ဒေါင်းချခဲ့ပြီးမြို့ပပတ်လေကို Jet Fighter နဲ့ပစ်ခတ်ချင်းချောက်တာတွေပြုလုပ်ခဲ့ပါတယ်။ဝက်လက်မြို့မိသက်စခန်းကိုလည်းစစ်ကောင်စီကမှောင်ရင်ပစ်ခတ်ခဲ့တာကြောင့်ပြူစောတိအများပြားသေဆုံးခဲ့တယ်လို့ဆိုပါတယ်။အကောင်ကြီးတကောင်ချက်ပါတယ်စက်ခါတွေကစုစုပေါင်း၄ယောက်ပေးတယ်အခုဝက်လက်တစ်ခုလုံးတစ်မျိုးလုံးအခုလော်ဒေါင်းဖြစ်သွားပြီဝက်လက်တစ်မျိုးလုံးလော်ဒေါင်းအိမ်ထဲကအိမ်ပြင်ကြီးပြည်သူတွေလည်းမထွက်ရဘူးလမ်းမထွက်နိုင်ပြစ်မှာအပြင်ကပြည်သူတွေလည်းဝက်လက်မျိုးတွေမဝင်ရဘူးဒီနေ့စခန်းမှုရဲ့အလှူရှိတာသူတို့လင်းနေပြစ်သွားတယ်မိတဲ့စခန်းပြူတွေတော်တော်ပေးတယ်လို့ပြောတယ်အရေးအတွက်တွေကိုကျွန်တော်ဆက်ထောက်လို့မရတော့ဘူးဘယ်သူမှဝင်လို့မရတော့ဘူးပြေးလိုက်တယ်လေချေကုန်ပါပဲလော်ဒေါင်းကလင်းမတက်ခင်ပေါ့တိုက်ပွဲပြီးချင်းချတာအဒီကအကောင်ကြီးကိုသူကစိတ်ကူးကျင်တာပေါ့နော်သူတို့ဂျိုက်ရာရော့ကက်တွေနဲ့ပြလာကုန်ပြီသူတို့အဒီကထင်သွားသူမျိုးကိုတိတ်မထင်သွားတာညီမသူ့ဘုံမှာပါလဲဆိုတော့မင်းကျော်ဝင်းဆိုရယ်ကောင်သူကခဏခဏအဲဒီဝက်လက်ကိုလာလေတာအဲဒီအချိန်နဲ့တော့ပြတိုက်ဆိုင်သွားတာကျတော့တာဒရုန်းမရှင်မှတောင်နေကျတော့တာကျော်ဝင်းကချင်းပြည်နယ်မြောက်ပိုင်းဟာခါဗျူဟာနဲ့တောင်ပိုင်းမင်းတပ်မတူပြည်ဗျူဟာတို့မှာစစ်ကောင်စီကလေကြောင်းအသုံးပြုပြီးလူဝင်အားနဲ့ရိတ်ခါထောက်ပို့တာတွေဇက်တိုက်ပြုလုပ်နေတယ်လို့ချင်းမျိုးသားတပ်ဦး CNF တာဝန်ရှိသူကပြောပါတယ်။ချင်းပြည်နယ်ထဲမှာရှိနေတဲ့အထိုင်တပ်တွေကလှုပ်ရှားတာတွေမရှိပေမဲ့အထိုင်ချထားတဲ့နေရာတွေကိုခိုင်မြဲအောင်ပြုလုပ်ပြီးမိုးရင်းကာလမှာနယ်မြေထိန်းချုပ်နိုင်မဲ့ဗျူဟာကိုစစ်ကောင်စီကကျင့်သုံးနေတာတွေ့ရတယ်လို့ဆိုပါတယ်။ဟာခါနဲ့ခံပလာတဲ့ကွန်းထဲမှာတိုက်ပွဲရတော့ကြိုကြားကြိုကြားဖြစ်နေပါစစ်ကောင်စီဘက်ကလည်းထောက်ပို့နေတဲ့လက်ဆင့်နဲ့အများဟာခါပြုတ်ကိုဒီအားဖြစ်တင်းလာရိခါတွေဖြစ်တင်းလာတာရှိနေတယ်29ရက်နေ့ကခံတလာမျိုးပို့ကိုနေ့စဉ်နှစ်ခါပုံကျဲသွားတာမျိုးရှိတာပေါ့ချင်းပင်နဲ့တောင်ပိုင်းကမကွေးတိုင်းအစကြောက်ထုနေပြီးလင်းညားမှာလည်းတိုက်ပွဲတွေဆက်လက်ပြီးတော့ရှိနေတယ်ပေါ့နော်အခုတခန့်တက်တီကတော့လှုပ်ရှားမှုတော့မရှိပေမဲ့ချင်းပင်နဲ့တောင်ပိုင်းဖက်ကိုပကုတ်ကူကနဲ့အရင်ကတည်းကဝင်လာတာတော့ရှိတယ်ပေါ့နော်ဒါပေမဲ့အဲ့ဒါချင်းပင်နဲ့တောင်ပိုင်းမင်းကမရောက်ပဲနဲ့ချီလင်းကန်ကောဖက်ကိုအဲ့ဒီလိုတက်လာနေတယ်အဲ့ဒါပြန်လမ်းကြောင်းကနဲ့ဝင်လာမလဲဆိုတော့ကျွန်တော်တို့ကမကြည့်သေးဘူးပေါ့နော်ချင်းပြည်နယ်ထဲမှာပိမိကြံရည်နေတဲ့စစ်ပေးသင့်ပြည်သူ9000ကျော်၊စကိုင်းတိုင်းမှာစစ်ပေးသင့်ပြည်သူ8600ကျော်၊မကွေးတိုင်းမှာစစ်ပေးသင့်ပြည်သူ2000နီးပါးစုစုပေါင်းစစ်ပေးသင့်ပြည်သူ1000ဝန်းကျင်ဟာစာဝတ်နေကျက်တဲလာတဲ့နောက်ဆုံးအချိန်မှာအိန္ဒိယနိုင်ငံဘက်ကိုရွှေ့ပြောင်းသွားလာဖို့အလားအလာရှိနေတယ်လို့ချင်းရက်ဘက်အဖွဲ့တွေကပြောပါတယ်စစ်ပေးသင့်ပြည်သူတွေဟာမိုးရင်းကာလမှာချင်းတောင်ကိုဖြတ်ပြီးအိန္ဒိယဘက်ကိုရွှေ့ပြောင်းဖို့မလွယ်ပေမဲ့ဖြစ်နိုင်မဲ့နှီးလန့်တွေကိုကြိုးစားရှာဖွေနေတယ်လို့ချင်းမျိုးသားတပ်ဦးတာဝန်ရှိသူကပြောပါတယ်မြေပြင်တိုက်ပွဲမှာအဲ့ဒီလိုမျိုးနဲ့ပို့ပြီးတော့ပြင်းထန်လာရင်တော့အခုလဲစကိုင်းတိုင်းထဲမှာတော့အဲ့တော့ပြင်းထန်လာနေစေဖြစ်ပါစီပေးရှောင်းကတော့ပို့ပြီးတော့များလာမယ်အနေထားရှိတယ်။မိုးတွင်းကာလဆိုတော့ချင်းတောင်ကိုဖြတ်ဖို့ဆိုတာသူတို့အတွက်တော့လည်းတော့မလွယ်ဘူး။မေလန်းချောင်းဒေကနဲ့ဘယ်လိုပုံစံလာမလဲဆိုတာကတော့သူတို့လုံခြုံရေးအရာကျွန်တော်တို့ကပြောပြလို့တော့မရဘူး။အဲ့ဒါတွေကပို့ပြီးတော့တိုးလာမယ်အနေထားမှာရှိတယ်လို့ကျွန်တော်အဲ့ဒီလိုပဲတောချပါတယ်။ဟုတ်ကဲ့2023မေလကုန်အထိစစ်ကောင်စီနဲ့လက်အောက်ခံအဖွဲ့တွေမိရှုဖျက်ဆီးတာကြောင့်စကိုင်းတိုင်းမှာအင်ဂျီ9300ကျော်မကွေးတိုင်းမှာအင်ဂျီ1000ကျော်ချင်းပြည်နယ်မှာအင်ဂျီ1600ကျော်ဆုံးရှုံးပျက်စီးခဲ့တယ်လို့ Data for မြန်မာအဖွဲ့ကဂျွန်လာဒုတိယဘက်မှာထုတ်ပြန်ပါတယ်အင်တွေဆုံးရှုံးပြီးဥတီယာမဲ့ထွက်ပြေးနေရတဲ့တန်းနဲ့ချီတဲ့ပြည်သူတွေဟာစစ်ကောင်စီရဲ့ပိတ်ဆို့တားဆီးမှုတွေကြောင့်နိုင်ငံတကာရဲ့ဆန္ဒထောက်ထားမှုအကူအညီတွေကိုလက်ခံရယူဖို့ခက်ခဲနေတာဖြစ်ပါတယ်ကျွန်တော်တုတချမ်းသာပါ